Okay, nice so. Scientist. Oh my god. Hey. OMG ye thong sha song sa ga so lo di no sa pao la da ga ho chin gan sa ho bo ne di go bia lo bo no go bia go bia. Ti jin ga wo ma hwa ne chin maung yoe ne chat tha da. A yan ga. Ma nang ngai myo dan myo dan ma bo. Di lo scientist di ဖွင့်နိုင်ပါစေလို့ကျွန်တော်ဆုတောင်းမြတ်တာပို့တတ်ပါတယ်တို့ထမင်းငယ်ခုရဗျာကျွန်တော်တောင်းကလာဆေးရက်ကသစ္စာလမ်းမပုံမှာတရှိပါတယ်ကျိုးဂိတ်ဟောင်းမတိုင်လို့ပြောရင်ရပါတယ ရင်ကုန်ဆိုင်ကတော့အကူကပထမဆုံးလေးပေါ့2014 15လောက်ကရင်ကုန်မှာဖွင့်ခဲ့ဘူးတယ်ကလေးတန်း9လမ်းရယ်ကံလမ်းရယ်မြောက်ဥကလာမေဒာဝီမေဒာဝီလမ်းဆောင်ဖွင့်ခဲ့တယ်ဒီ OMG နာမည်နဲ့ပဲဒါပေမဲ့အကူချရှုံးခဲ့တယ်ဒီရင်ကုန်မှာအများကြီးဆိုင်နဲ့အများကြီးဖွင့်ခဲ့သုံးဆိုင်ဖွင့်ခဲ့တယ်အကလုံးချရှုံးခဲ့တယ်ဒီဆိုင်မှမအောင်မြင်ဘူးနောက်ဆုံးကိုမေဒာဝီလမ်းဆောင်မှာဖွင့်မှာဒီ OMG အောင်မြင်လာတာပထမဆုံးဆိုင်ကဘယ်မှာဖွင့်လဲဆိုတော့လေတန်း9လမ်းမှာဖွင့်တာလေတန်း9လမ်းဖွင့်ပြီးကန်လမ်းမှာဖွင့်တယ်ဒုတိယ OMG တတိယ OMG ကဘယ်မှာသွားဖွင့်လဲဆိုတော့ရှင်ကျွန်တော်တို့ဒီမြောက်ဥကလာမေဒဝီလမ်းဆောင်အဲဟိုဆေးုံကြီးနားမှာသွားဖွင့်တာအဲ့မှာထပြီးအောင်မြင်တာပေါ့အဲ့ကနေတဆန်းအကိုတို့ပါပြီးရောက်သွားတယ်ဆိုတော့ရှင်အကိုနေပြည်တော်ရောက်သွားတယ်နေပြည်တော်ကနေတဆန်းပဲရောက်သွားတယ်မန္တလေးရောက်သွားမန္တလေးကနေဒီပြန်ကုန်ရောက်လာတယ်ဟာဆိုင်ခွေးတွေအများကြီးလေးမဟုတ်ပါဘူးစူးစမ်းနေသေးပါဒီလိုပဲဘွားဖြတ်တဲ့နေပထမဆုံးကြာရှုံးလဲဆိုတာအကူကသူများနောက်ကိုလိုက်တာသူများနောက်ကိုလိုက်တာသူများထမင်းညို့ကြိုတိုင်းအကူကထမင်းညို့လိုက်ရသူများခောက်ဆွေးရုပ်ကြာဆန်းရုပ်ဆိုရင်ခောက်ဆွေးရုပ်ကြာဆန်းရုပ်သူများကြက်ကုန်းပေါင်းရှုံးရင်ကြက်ကုန်းပေါင်းရှုံးရင်နောက်ကိုလိုက်ပြီးတော့အကူကအဲ့လိုလိုက်ရတယ်နောက်ကဘာဖြစ်လာလဲဆိုတော့ကိုကစာဖတ်အများစာဖတ်တာများလာကြတာဘာဖြစ်လာလဲဆိုတော့ရှင်ငါဒီလိုနေလို့မရတော့ဘူးဖောက်ဖွဲရတာမှဆိုတော့ကို idea ကို creation နဲ့ဟန်ဝေးအသစ်တွေမျိုးသစ်တွေတီထွင်တယ်အဲ့လိုမျိုးပုံစံမျိုးလေးတွေပေါ့နော်သူများနဲ့မတူပါသေးဘူးလမ်းနဲ့ခြောက်ပြလိုက်တယ်ပထမဆုံးပေါက်ကြကဒီအကိုတို့မှဟော့ပေါ်ပေါ်တော့ရခိုင်မှာဟော့ပေါ်မကြဘူးဒါပေမဲ့ကိုကရခိုင်ချင်းငန်စားဟော့ပေါ်ဆိုပြီးတော့ဖောက်လိုက်တဲ့ရန်ကုန်မှာအဲ့ကနေတိုက်တိုက်ကြီးပေါက်သွားတာ1 2 3 4 5 ရှင်ဖို့ကမန်လေးခန်းနာသွားပြတော့ OMG မှာပဲသွားစားပြတယ်ဗောနော်ပထမတစ်ခေါက်စားရောက်ကတည်းကစားလိုက်တဲ့အချိန်မှာစားလို့အရန်ကောင်းလို့မင်းလေးသွားလဲ OMG ပဲပြုံးနေသွားလဲ OMG ကပြုံးနေမှာလဲဖွင့်လာရဲဆိုတော့ပြုံးနေသွားလဲ OMG မှာသွားစားတယ်ချူတင်ဖွဲ့ရလူတွေအကုန်ခေါ်ပြီးသွားစားတယ်အဲ့လိုမျိုးကိုမောင်နှမရခေါ်ပြီးသွားစားဖြစ်တယ်အခုရန်ကုန်မှာစောတယ်ရန်ကုန်မှာကိုယ်ကြိုက်ဖြစ်သွားတာပေါ့နော် OMG ကဘယ်ဒီနေပွဲတွေကြိုက်ခွာလဲကြည်ကြီးငားဟိုမှာခွာနဲ့ချင်မောင်ရွက်နဲ့ချက်ထားတယ်အရန်ကောင်းချင်းချင်းလေးနဲ့တည်ရမလားပြီးတော့အရန်လည်းမငန်ဘူးအရသာလည်းအရန်ကောင်းတယ်ပြီးတော့ပင်နေစားတဲ့အကုန်လုံးတန်ရှင်းနဲ့ဆက်တဲ့အခါကြတော့လေဘိုင်းနာတော့ဘိုင်းအောင်နာတော့ဘာလို့အဲ့လိုမရှိဘူးပေါ့နော်ပြီးတော့အရသာအရန်ကောင်းတော့တကယ်ထိမိညာပဲပနေစားနဲ့ပတ်သက်ပြီးတော့ OMG နဲ့ပတ်သက်ပြီးတော့ရန်ကုန်ပထမဆုံးဒါဆိုင်ဆက်လာတော့ဝန်တာရဲ့နံပါတ်1ချက်ဝန်တာရဲ့တော့ showcasing တွေလုပ်ထားတဲ့အတွက်လေးစားရဲ့တော့ဒီအစားအသောက်တွေမှာရခိုင် tradition တွေတခုကိုဖောက်ထင်းလာတဲ့ဒီတယောက်ဆိုတော့ကိုလေးစားရဲ့နော်အဲ့တော့အဲကျေးဇူးပို့ပြီးတော့ဝန်တာပါရဲ့ပနေစားတော့ကျော်တော့ဆိုဒီမှာကိုနေဆိုကမန္တလေးမှာဖွင့်ကြတဲ့အပိနေတာပေါ့နော်အဲအခုဆိုတော့ရန်ကုန်မှာတော့စပြီးတော့ဖွင့်ပြီဆိုတော့ပို့ပြီးတော့အားရတာပေါ့ပြီးတော့အဲ့ဒီမှာကိုရရခိုင်ချက်ချက်ချင်းနဲ့အစစာလေးကိုလေကျွန်တော်ဒီဟိုကတနင်္ဂနွေလုံးကကျွန်တော်မြန်မာနိုင်ငံသူများနိုင်ငံသားတွေကိုလေခြားပြောက်ခွင့်ရတာပေါ့နော်ပို့ပြီးတော့ဝမ်းသာပါတယ်အောင်လေးအောင်မြင်ပါပါနာဆိုင်ဖွင့်တာဘာကြောင့်မှတခြားဝမ်းပြိုင်ဖဲလဲဆိုတော့ဥပမာဟုတ်ကွာအကိုကဘာလဲဆိုလို့ရှိရင်ဒီဟာကိုအကိုကပထမဆုံးအကူကဘာဖြစ်လဲအောင်မြင်ရှင်တယ်ကွာအောင်မြင်ရှင်တယ်ဆိုလို့ဟိုနိုင်စိုးဆိုတဲ့လူတွေရောက်ကဒီလူပေါင်းမင်း6000လေးမှာနိုင်စိုးဆိုတဲ့လူပြောက်ရှိတယ်ဆိုတာလေးကိုအကူကလည်းပြချင်နေတယ်ငါဒါလေးတွေကိုလုတ်ပြနိုင်တယ်ဆိုတာလေးကိုကတ်စတာလူတွေကိုလည်းရှာပြချင်နေတယ်ကွာအဲကြောင့်မစထက်ဝင်နေဖြစ်တယ် OMG ရဲ့အထူးကြောင့်ချက်ကဘာဖြစ် OMG ရဲ့ထုံချဆုံးအဆက်ကဆိုတော့ကျွန်တော်စပောက်လာတာကဒီဟိုချင်းငန်စဲဟော့ပေါ်နဲ့ဒီကိုပြားတော့ဘောနော်ကိုပြားကိုပြားကြီးနေအဲ့တချို့ကကြာတာဒီကိုပြားကြီးနေဆိုလာမစားဘူးပေါ့နော်အမှန်မှန်ကြာတော့အဲ့လိုမဟုတ်ပါဘူးကျွန်တော်တို့ကဒီကိုပြားနဲ့ပေါက်တယ်ဆိုတာကိုပြားကျွန်တော်တို့တိတ်တချာချာတန်းတန်းတန်းချမ်းလေးအကုန်လုံးကိုစားပြီးမှကျွန်တော်တို့ဒီမှာဆိုလို့ချင်းလေးကီချန်ကို open kitchen ပြီးသူမျိုးဝင်ရောက်ရှက်ပြုတ်တဲ့ပုံစံမျိုးလေးနဲ့အကုန်လုံးအသက်ရှင်ဆုံးရှက်ပြားထားတယ်အဲ့လိုပုံစံမျိုးလေးပါထူရတာတော့ကိုပြားပေါ့
ဒီဘောပင်လဲတာကြိုက်တာ။ဟိုပင်လဲစားအောင်မအဲ့လိုမခဲဟိုဘယ်လိုခေါ်မလဲ။ဟိုချင်မောင်ရွက်နဲ့ချက်ထားတာ။အဲ့တော့ပြီးလို့ရှင်သူကဟင်းပွဲလေးဟင်းပွဲလေးနိုင်မှလည်းမယမ်းများလေးပါတယ်။အဲကိုကလည်းအချင်းတို့အဆက်တို့ကြိုက်တဲ့သူဆိုတော့ကို့အတွက်ကအရသာတော့လုံးဝ special ပဲ။ချူချာတာလေးဒီဟိုဘယ်လိုခေါ်မလဲ kitchen လေးရလေးဒီလိုမျိုးအရှိမချထားလေးရပြီးတော့ဟိုဘယ်လိုခေါ်မလဲဟိုအခင်းချင်းလေးတွေရပေါ့နော်ခုံလေးတွေရတခြားဆိုင်လေးနဲ့မတူတဲ့ဟာလေးဆိုတော့ဝင်လိုက်တာနဲ့ဟိုဟိုစိတ်ချမ်းသာစေရပေါ့နော်နောက်တစ်ခုကကြတော့လေဟိုဟိုဘယ်လိုခေါ်မလဲဆိုင်ထဲအောင်ဝင်တာနဲ့အရင်ဟိုအနံ့သက်ကြီးအရင်ဆိုးဆိုးရွားရွားဖြစ်နေတာမျိုးအဲ့လိုမျိုးဟိုဘယ်လိုခေါ်မလဲဟိုညော်နဲ့လည်းအရင်ထွက်နေတာမျိုးလည်းမရှိဘူးနောက်တစ်ခုကကြတော့အရသာလည်းအရင်ကောင်းတယ်ပြီးတော့ဟို surface လည်းအရင်ကောင်းတယ်ပေါ့နော်အဲ့တော့သွားပြစ်ပါလေဟုတ်ဟိုအမကြီးရောက်တိုင်းတော့ wave shop ဖြစ်တော့ဘူးပေါ့ wave shop ဖြစ်စားတာပဲစားတာပဲစားအရန်စားဟိုရှုပ်ကအစားတော့ရင်ကြိုက်တယ်ဟိုငကိုရင်းကလည်းအစားတော့ကြိုက်တဲ့သူအစားတော့ကိုချစ်တဲ့သူဆိုတော့တကယ်ဟိုတကယ်ဟိုကောင်းတဲ့နေရာမျိုးတွေဆိုရွေးရွေးပြီးတော့သွားစားဖြစ်တာပေါ့နော် OMG ကတကယ်ကိုကြိုက်တဲ့ဟိုစိုင်ထဲကတစ်ခုပေါ့နော်ဟုတ်ကဲနိုင်တော့ဆိုင်တဲ့ Oh my god Oh my god ဆရာဆိုတော့ဘာကြောင့် Oh my god ရွေးလိုက်တာ Oh my god ကဘယ်လိုလဲဆိုတော့ဒီကျွန်တော်အစားအသောက်တစ်ခုဆိုတော့ရှင်းရအောင်ပါအာမေဒိတ်တန်ပေါ့တောင်းတာတဲ့တစ်ခုအရာတစ်ခုတောင်းတာတဲ့ပုံစံမျိုး and over spray ဖြစ်တဲ့ wonderful ဖြစ်တဲ့ပုံစံမျိုးလဲအဲ Oh my god ဆိုတော့ငါ့မြင် Oh my god ဆိုတာဆားလိုက်တာနဲ့ဟာဖြစ်ပြီးတော့အချစ်ပြေဝ Oh my god ပြောမှာပေါ့နော်ဒီရှာတာပါဆရာတပည့်ပဲနိုင်စောမာစချက်မှာပြိုင်ပွဲဝင်အများကြီးရှိရယ်ကျွန်တော်မြင်နိုင်စောကအဲ့ပြိုင်ပွဲကြီးထဲမှာတက်အောင်မှာအောင်မြင်တဲ့အပြိုင်ပွဲသူ့မှာအရေးချင်းလည်းရှိတယ်ပြီးတော့သူ့ရဲ့ထူးခြားချက်ကသူ၃နေရဲ့ PC ကိုနားလဲတယ်ဟင်းချက်ကပင်မ PC တွေနားလဲမှာဟင်းချက်တာတော့ဝါလက်ဆက်တဲ့ PC တွေ၃နေ PC ကိုနားလဲတယ်အချစ်ပြေးလိုက်ထဲလိုက်တော့ဟင်းပွဲကဘာဖြစ်သွားလဲ Oh my god ဒါလည်းရကြတော့အခုမှမြည်ဆန်းဖို့တော့မဟုတ်ဘူး။အရင်တည်းကကျွန်တော်မန္တလေးဆိုင်မှာလည်းကျွန်တော်စားဖို့ရယ်။ရခိုင်သားပဲဆိုဆို။ကိုနေသောကိုယ်တိုင်စီစဉ်ပြီးတော့ချက်တွေ့တော့။ကောင်းတယ်၊ကြိုက်တယ်။အဓိကကိုနေသောတို့ဒီဆိုင်ဒီမှာအများသောဖြစ်ပို့ကြိုက်လာတာကတော့ဒီတန်ရှင်းရှိုးကစ်ချင်းတွေနဲ့တန်ရှင်းဒီပိုင်း99နင်းနင်းနဲ့ပေါ့နော်။လှုပ်ထားရဲ့အချက်တွေအရင်ကြိုက်တယ်။အဲ့တော့ဒီနေ့ဖွင့်ပွဲကတော့ကျွန်တော် Western Food တွေ့အောင်နော်။ Western Food ကျွန်တော်ကြိုက်တယ်။စားသားကြိုက်တယ်။ပစုံကြော်လာကြိုက်တယ်။ကြိုက်ပါရဲ့။ဟုတ်ကဲ့ပါ။အဲသူပုံစံကတော့ open type ပါပဲအဲဟိုပါပေါ့ပြောရမယ်ဆိုလို့ရှင်ကသူကရိုးရိုးသားသားကျွတ်ဆဆပေါ့နော်ကျမတို့နှစ်ယောက်စလုံးကလည်းဟိုဘယ်လိုပြောမလဲအောက်ခြေကနေတက်လာတဲ့သူတွေဖြစ်တယ်ဖြစ်တဲ့အခါကျတော့ဝန်ထမ်းတွေကိုလည်းမိသားစုတစ်ခွဲပဲသွားတယ်အဲအဲ့ဒါလေးတွေပေါ့နော်အဲ့ဒါလေးကိုသူ့ကိုချစ်တယ်အဲပြီးတော့အခုဆိုရင်ပဲကြည့်ကျမတို့ကိုစိုင်းဖွဲ့ပွဲမို့လို့ဗားလေးညာလေးလောက်ခိုင်းနေသပင်လေးပါလေးပြန်မပြင်းဘူးသူကအဲ့လိုမျိုးပေါ့နော်သူပုံစံတိုင်းပဲသူသွားတယ်အဲ့ဒါလေးကိုကျမချစ်တယ်အဲပေါ့ဆိုင်နဲ့ပတ်သက်ပြီးလို့ရှင်တော့ကျမကတော့ supporting ပေးတဲ့သူပါပဲပေါ့နော်။သူကတော့ရှေ့ကနေပြီးတော့သွားနေတယ် creation လေးတွေလည်းကောင်းတယ်မိမရေးဒါမျိုးလေးပေါ့နော်။မျိုးလေးလုပ်မယ်ပေါ့အဲ့လိုမျိုးပြောလို့ရှင်အဲရကြဒါလေးကတော့ဘလိုလေးဒါကတော့အရင်ကောင်းနေပေါ့နော်။အဲအဲ့လိုမျိုးလေးနဲ့ like ပြီးတော့မှာပေါ့နော်။စီးရဲရေးဆဲတဲ့ကတင်းပေါ့။အဲအဲ့လိုမျိုးလေးနဲ့ပဲကျမတို့လင်မယားနှစ်ယောက်ကသွားနေပါတယ်ရှင်ဟုတ်နိုင်ငံရမ်းမှာဆိုလို့ရှိရင်ကျွန်တော်အောက်ရှေကဘာရစရတယ်လို့ရှိရင်ပကံစိတ်ပေါ့ကျွန်တော်မလေးရှားကိုအောက်လန်းကနေစရတော့ငါအိုသမားနဲ့ပေါ့နော်ခိုးသွားတော့ငါပေါ့ဘာမှလည်းပြောရမဆိုရင်မလေးရှားခိုးသွားတော့ငါဆိုလို့ရှိရင်ကျွန်တော်အဲ့မှာပါဘယ်လောက်ရှိလဲအသက်18 19လောက်ပဲရှိသေးတယ်အဲ့ဒီကရမလေးရှားရောက်သွားပါပကံစိတ်တလားကိုလာစာ650 ringgit ရတယ်အဲ့ဒီကနေပကံစိတ်ပြီးတော့ကြက်ဥရေကြုတ်ခိုင်းတယ်အဲ့ဒါနဲ့မလေးရှားက12လောက်ကြာသွားတယ်6နှစ်လောက်မှတစ်ခေါက်ပြင်လာတဲ့စိုင်ခွင့်နဲ့ရှုံနေနောက်တစ်ခေါက်ကျသွားတယ်။အဲအဲ့လိုမနိုင်ငံရအတွေ့အကြုံများတာပဲ။ဒါပေမဲ့ငငယ်တဲကကျွန်တော်ကဒီမိဘတွေဆန်းရဲကြတော့အမေဖေတွေကလုံးသွားရတဲ့ခါကျတော့အကိုအကြီးဆုံးဆိုတော့ကလေးတွေကိုသမင်းဆက်ကျွေးရတယ်လေ။အဲခါကျပြီးတော့ဒီရခိုင်စားတာတွေကိုငငယ်တဲကကျွန်းကျွန်းဝင်ဆက်တက်နေတာပေါ့။သမင်းဆက်တက်တော့ဝါသနာပါသွားတာပေါ့။အဲလိုပုံစံမျိုးတွေကဒီကရလည်းအစင်တွေကဘဝပြန်လာခဲ့ပြီးပို့ကျစားခဲ့ရအောင်လို့ပို့နာဆိုတာကညွှန်တော့မြဲကြတယ်ဟိုကတို့ထမင်းငယ်ခုတယ်ဗျာဆမ်းမရဘူးကျမတို့ကကြတော့ဟိုပေါ့ကိုနိုင်စောတို့ကကြတော့မိသားစုလေးရရခိုင်ဘက်မှာဆိုရန်စင်ရကြတယ်အဲ့လိုပြောဆိုထမင်းနေလဲငတ်ခဲ့ရပါဘောနော်အဲ့ဒါကျမတို့ဝန်ထမ်းနေမှာဆိုလို့ရှိရင်ကျမတို့လည်းများနှောက်ကဘယ်လိုလဲဆိုတော့အဲ
จ๊ะตะลอกกองหองซาแต่ไอ้กองเนี่ยอมารประมาณไม่ถึงไอ้กองเนี่ยบาไม่ถึงทําไมโตนเอาอย่างใสซุเออไอ้หลุมမျိုးนี่တော့อมารชื่อมาสีกั้นแจ๊ะชื่อทําไมไม่ตนหยอกไอ้หลุมမျိုးကျေးတလောက်ကောင်ဆာအမားတို့ဟင်းနေဆိုလဲကန့်သက်ထားတာမရှိဘူးတရားဝန်ထမ်းနေလို့အကုန်လုံးမေးကြည့်လို့ရတယ်အမားတို့ကနေ့တိုင်းအသားဟင်းပါရမယ်အဲ့လိုမျိုးလေးပေါ့နော်ဟိုဘွားမာလဲထမင်းငတ်ခဲ့ဘူးမာလဲထမင်းအကြောင်းကိုနားလဲရပါနော်အဲ့ဒီအတွက်လဲခန်းစားချက်လေးရှိတယ်သူညီကိုတွေဆိုသူလှေပြီးလှေလေးတွေလောလေးလေးလောငါးဖန်ငါးဖန်ပြည့်ရဲ့ခါကြမှာကျဲဥတလုံးကိုတယောက်တစ်ဝက်စားခဲ့ရတာမျိုးလေးတွေပေါ့နော်အဲ့အတွက်ကြောင့်မလို့ဒီ master chef ပြိုင်တော့လဲအဲကျွန်မတို့ကဘယ်လိုပြောမလဲကိုနိုင်စောကဟိုသူကလုပ်ငန်းအတွေ့အကြုံတွေများတာလုပ်ငန်းအတွေ့အကြုံများရတဲ့အဲ European line ရတယ်ဟို Chinese line ရတယ် Thai line ရတယ်မလေးရှားအစားအသောက်ဆိုင်ရတယ်ပြီးရကကြောင့်အခုရခိုင် traditional လည်းရတယ်အဲ့ဒီအတွက်ကိုရခိုင် traditional တွေဘာတွေညာတွေကိုလည်းသူကရခိုင်လူမျိုးဖြစ်တဲ့အတွက်ရခိုင်ရဲ့အစားအစာလေးတွေကိုမြန်မာနိုင်ငံကလူတွေအကုန်လုံးမြန်မာတိုင်းရင်းသားလူမျိုးပေါင်းများစွာ Chinese ပေါ့နော်အဲ့လိုတွေစားတောက်နိုင်အောင်လည်းတည်ထင်ပြီးတော့မှပေါ့သူလုပ်ထားတယ်ရခိုင်မူမပြတ်သူ့အတွက်လည်းကျွန်မကဂုဏ်ယူပါတယ်ရခိုင်ဟင်းလျာတွေကိုလည်းပေါ့နော်ဒီလိုမျိုးဟိုလူမျိုးမရွေးရနေပြီးတော့စားတောက်နိုင်တဲ့ဟာမျိုးလေးပေါ့ဖြစ်အောင်လို့လုပ်နိုင်တဲ့အတွက်လည်းဂုဏ်ယူတယ်ရခိုင်လူမျိုးတယောက်အတွက်လည်းဂုဏ်ယူတယ်ကျွန်မကလည်းပေါ့နော်ဒီမြန်မာအမျိုးသမီးတယောက်နဲ့လည်းပံ့ပိုးသူအနေနဲ့လည်းဖြစ်ပြီးတော့ရခိုင်စားစာတွေကိုအားလုံးစားနေအောင်ချက်ပေးရတဲ့ဂုဏ်ယူပါတယ်ဟုတ်အဓိကဒီကျွန်တော်အဖေနဲ့အမေကတားဆင်းပါလေကျွန်တော်အတင်းမြတ်ဆိုငါးတိုင်းပဲရှိရတော့တားဆင်းတားဆင်းတော့ဘဝနာတာပေါ့ဗျာအဖေတို့အမေတို့ပြန်လာမှမရှိရတာဆိုစနစ်ပြေဘူး။ ਉਹ တွေကဆမ်းမရှိဘူးလေ။ဒါတော့ဘယ်လိုဒီလေးဒီမှာအဲ့လိုပတ်ပြီးတော့စောင့်နေတယ်မင်းစောင့်ပါတော့။ဒါမှစင်ရတာ။အဲ့ဘဝနာတာပေါ့။ကြိုးစားတာပေါ့။အဲ့ပါပဲ။မလေးမကလေးကခဏခဏစားနေကြဆိုတော့ကြိုက်တယ်အခုရန်ကုန်မှာဖွင့်တော့ကြတော့ငေါကရန်ကုန်ပြောင်းလာတာဆိုတော့အခုကပိုအဆင်ပြေတော့ပေါ့ရခိုင်တိုင်းစားနေရန်ကုန်ပြောင်းလာပြီလားပြောင်းပြောင်းလာမဟုတ်ဘူးသူလည်းရန်ကုန်ပြောင်းလာငါလည်းရန်ကုန်ပြောင်းလာတယ်ဒါကတမန်လေးမှာလှုပ်ရှင်တော့မန်လေးကိုပြန်ပါဘုရားခုနိုင်စောနေရတော့ဒါ Master Chef Season 2လေးရပါတော့ပြိုင်ပွဲဝင်အချင်းချင်းဆိုတော့အဲ့တွေကတည်တယ်အခုမန်လေးဆိုင်လည်းရောက်ကုန်တယ်ပေါ့နော်ပြိုနေပြိုဆိုင်ဆိုလည်းအဲ့ကရရောက်ကုန်တယ်အခုဒီရန်ကုန်မှာဆိုတော့ပြည့်ရလဲရန်ကုန်မှာနေတော့ရန်ကုန်မှာဆိုင်လာဖွင့်နေတော့အများကြီးဝမ်းသာပါတယ်ဆိုင်နဲ့တိထမကအများကြီးအောင်မြင်ပါလိမ့်ဟုတ်ကဲ့ပါကျွန်တော်ဒီကိုနိုင်ဆိုတော့ဒီအော်မန်ကော့ဆိုတဲ့ဆိုင်လေးကကျွန်တော်အခုဆိုရင်ဒန်ကုန်မန္တလေးဖြစ်ပြီပေါ့နော်ပြီးတော့ပြေဦးလင်းလေးဖြစ်တာပေါ့ပြီးတော့အဲ့ဒီမှာဟိုကနေပြည်တော်လေးရှိတယ်အဲနောက်ဆိုရင်ကျွန်တော်တို့မြန်မာနိုင်ငံမြို့တန်းမြို့တိုင်းမှာပေါ့ဒီလိုဆိုင်ကြီးကြီးတွေဖွင့်နိုင်ပါစေလို့ကျွန်တော်ဆုတောင်းမေတ္တာပို့တတ်ပါတယ်အဲအားပေးပါဦးလို့အဲအဖေမရှိတော့ဘူးဗျအဖေဆုံးသွားတာတနည်းကျော်သွားပြီအဲ့ကျော်အဖေကိုတော့အများကြီးမပြူစေလိုက်ရဲ့ကိုကျွန်တော်ဒီလိုမျိုးအောင်မြင်လာပြီးနဲ့နောက်မှအဖေကကျွန်တော်နဲ့မနေခဲ့ရဘူးပေါ့ပြေရလေတည်းရကျေးဇူးလေးတန်တယ်အမေကတော့ရှိတဲ့မြေကိုတော့ထောက်ပန်းနေပါအဲ့အတွက်လဲမိဘတွေကိုလှုပ်ကြရတဲ့သားအတွက်လဲအတိုင်းမသိဝမ်းသာတယ်အဲသူကသူ့မိဘမှမဟုတ်ဘူးကျွန်မမိဘတယ်သူကသူ့မိဘတစ်ဖွဲ့ပဲအဲကိုကပတ်စံပိုးပိုးနားတို့ဘာလို့နောက်ကျနေခဲ့ရင်တော့မှမင်းမေကိုပတ်စံပိုးရောမင်းဟိုအဖြစ်အတော့မှဆက်ရမှာအဲ့လိုမျိုးလေးပေါ့နော်အဲ့အတွက်လဲကျွန်မဟိုအင်ဂျာဦးစီးကောင်းတစ်ခုကိုရထားတဲ့အတွက်လဲအယံဝမ်းသာတယ်သူ့ကိုလဲကျေးဇူးတင်တယ်သူ့ရဲ့စိတ်ထားလဲသူအပြောဆိုးတယ်အပြောဆိုးတယ်စိတ်ထားလေးကောင်းတယ်ပေါ့နော်အဲ့အတွက်အဲ့ဒါလေးကိုလဲအားလုံးကိုလဲသိစေချင်တယ်ပေါ့နော်ပြီးတော့လေဟိုရခိုင်ဟင်းလျာတွေကရန်ကုန်မှာဆိုင်တွေကလည်းအများကြီးရှိတယ်။ဟို10စုနှစ်တခုရှိတဲ့ဆိုင်တွေလည်းအများကြီးရှိရပေါ့နော်။ဒါပေမဲ့ကိုနိုင်စော်ရဲ့ taste လေးကိုလာပြီးတော့မြေဆန်ပေးဖို့ဖိတ်ခေါ်ပါတယ်။အဲတမူလေးအရသာလေးကိုထူးခြားပြီးတော့စမ်းသစ်တာလေးကိုခံစားစေချင်တယ်ပေါ့နော်။အဲအားလေးကိုလည်းလာရောက်ပြီးတော့စမ်းသပ်ပြီးတော့ taste လေးကိုစားသုံးကြည့်ပါအောင်လို့ဖိတ်ခေါ်ပါတယ်ရှင့်ရန်ကုန်ဆိုင်မှာလေ။ဟုတ်ကျွန်တော်ဒီဆိုင်လိပ်စာကတော့ကျွန်တော်တောင်ကလာ10ရက်ခွဲသစ္စာလမ်းမပေါ်မှာတရှိပါတယ်ကျွန်တော်ဂိတ်ဟောင်းမတိုင်လို့ပြောရင်ရပါတယ်မဟုတ်သူမဟုတ်ပင်နဲ့ကျွန်တော်တို့ဒီမှာတရားရုံးရှိတယ်ဗျတရားရုံးဘေးနားဆိုရင်လည်းရပါတယ်